าเลยไม่แต่ผู้ดีแค่จะรออะคุกูไรส่วนเนาะอนุไพโลชินเนาะตั้วตัดมาว่าชิหอกแต่แม้แต่คราวมาเราอะลูบลูความเลยไอ้อะคาเดมี่ปวยตะคู่ตัดแต่ด้วยจังบลูพีซินอ่ะเลยบลูอวยซ่าริเวยอ่ะเลยบลูตั้วอ่ะเลยบลาวที่กุ้งจ้าซี้ชิเลยอะเราลานูบ้ามาไม่ตีเตยอูชินหอก plus 1ย่าเลยส่วนเนาะบะดูก็ขอมาเลยสอเปียวเสียหลูเตยโลลานูเนี่ยเบ้อูตะชั้นขอมาวอโลโอเคทีนี้การเอายกไปได้จังเลยเปียวอยู่อ่ะชีซ่าเนี่ยล่ะเชิงด้วยอ่ะอ๋อน้องจ๋าว่าสิฮะกันเนาะอีโกยောက်ได้อาจารย์เนี่ยลานูโบรอกินบ่เนาะดีมีเดียคอนเฟอเรนซ์อะไรยောက်มีอ่ะဖြစ်ပါတယ်ရှင်ဒါမဲ့ချစ်သူเนี่ยล่ะလေချစ်သူကပတ်ရိုက်ဟုတ်တယ်โอเคအဲ့တော့ဒီโบรอกินကကြတော့ပထမဇာတ်ရိုက်ကနေဘယ်လိုကွဲမလဲပြောပြရအောင်အာလုံးဝလုံးဝလုံးဝကာရက်တာတခြားစီပဲလုံးဝကွဲတယ်ဘာလဲဆိုတော့ဇာတ်ရိုက်တာကကြတော့ကိုကနေပြီးရောမမရန်နေမောင်လေးတွေကိုစားတာလေကိုကိုရင်ကမူစကူဒူးတယ်လေဒါမဲ့ဘိုးရောကင်းကြတဲ့အခါကျတော့ဘိုးရောမူစကူဒူးဖို့အတွက်လာနူကလိုက်ပြီးတော့ကူညီပေးရတာလေမတူဘူးမတူတော့မတူဘူးမှာနှစ်ခုလုံးကတော့အကျန်းနေပြီနော်အကျန်းနေပြီပဲပြီးတော့ဒီမှာကျတော့ဟိုဘယ်လိုခေါ်မလဲလူကုံထန်အတိုင်းဝိုင်းကအမျိုးသမီးတယောက်နေတယ်လာနူပါရတာဆိုတော့လာနူကအယံခက်တယ်ဟိုတထေးမကြီးပုံပေါက်အတင်းကြီးလှုပ်ယူရတယ်သိလားတော်တော်ခက်တာအာဘယ်လိုခေါ်အဝေးအစားလေးတွေအယောင်လေးရွေးရအစားပြီးတော့အယံခက်တာလဝိယနာလာနူမှာမရှိဘူးလေအဲ့ခါကျပလဲလေးတွေเออปลาเล้เลนี่ล้างเวปิยอเว้ยตั๋วเลยตองชอบปลาเล้เว้ยเว้ยตั๋วเลยฮะအဲ့တော့မြင်းမြတ်နဲ့ရောဘယ်လိုချိတ်ချက်လဲပြောပြရအောင်မြင်းမြတ်ကတော့တကယ်စူပါကြီးဆိုတော့အာလာနုကြောက်တာပေါ့မြင်းမြတ်ကိုကိုမြင်းမြတ်ကိုပြောရမယ့်အချိန်မှာပေါ့နော်ဟိုသူစီနီယာမလို့လာနုထိုင်ငယ်ရင်ပဲကိုမြင်းပဲပဲခေါ်လိုက်မယ်နော်လာနုကအဲကိုမြင်းမြတ်ကိုစကားပြောရမယ့်အချိန်မှာပထမအဆုံးပြောရမယ့်အချိန်မှာလာနုကြောက်နေရှင်သူ့ကိုနှောက်ကြောက်နေသွားပြောရမယ့်အချိန်မှာခဏခဏမှားတာလေဘာဆိုကိုဘယ်လိုခေါ်မလဲတီဗီထဲမှာပဲကိုကတွေ့ဘူးရရုပ်ရှင်ထဲမှာပဲတွေ့ဘူးရရအပြင်းမှာအဓိကကကြီးတွေ့ရတော့ဟိုဘယ်လိုခေါ်ပရိသတ်တွေမင်းသားကိုတွေ့ရင်ဖြစ်တယ်လို့မေးဟဲ့အသားလေးကလှလိုက်တာအဲဘယ်လိုလေးဘလို့မျက်လုံးလေးကဘလို့နားလေးကဘလို့ဆိုကြည့်နေလားနော်ဒိုင်အလော့မေးမေးရောအဲ့လိုတော့ဖြစ်နေရှင်ဟုတ်တော်တော်လေးတော့ခက်တယ်လားနော်တယုတ်စာမာတာပေါ့နော်ပြီးရဲ့ခါကျတော့ဒီလူကုန်ထန်အတိုင်းဝိုင်းကလေသံပြောပုံစုံပုံကြည့်ပုံပေါ့နော်အဲ့တော့အသေးစိတ်တင်ပေးရဆိုတော့လားနော်အဲ့ဒါနဲ့အကုန်လုံးလိုက်ပြီးတော့လိုက်ပြီးတော့လားနော်တင်ပေးကြတယ်တေးချလိုက်လို့ရတယ်ဟုတ်အဲ့ဒီဘိုးရကင်ကပရိသတ်ကိုအဓိကပေးခြင်းနဲ့ message ပါဖြစ်တယ်ကြော်ပြီးရေးပဲလားဒီဘိုးရကင်ကကြတော့တကယ်အဖြစ်အပျက်လေးဆရာကျော်မြတန်ရေးထားလည်းဖြစ်တယ်လာနုက YouTube မှာလည်းနားထောင်ကြည့်ရပေါ့နော်ဒါပေမဲ့ရုပ်ရှင်တွေကတော့နည်းနည်းကွာတာပေါ့နော်ဒါကတော့ဒီဘက်ကကြာအဲ့အဲ့ကြည့်ရအချိန်မှာအဓိကပါလဲဆိုရကကြာလာနုဒီအိမ်တော်ကြီးတစ်ခုနဲ့ပဲလာနုပြောမယ်ပေါ့နော်အိမ်တော်ကြီးတစ်ခုမှာအာဘယ်လိုခေါ်မလဲဇနီးမောင်နဲ့နှစ်ယောက်ကစ조사ပြီးတော့အလုပ်တွေလုပ်လာတယ်ဒါမှမဟုတ်ပေါ့နော်ဟိုစီးပွားရေးတစ်ခုတငယ်ချင်းတွေနှစ်ယောက်မောင်နှမတွေအလုပ်တွေလုပ်လာတယ်အောင်မြင်လာတဲ့အချိန်မှာယောက်ျားလေးဖြစ်တဲ့သူကတခြားမိန်းကလေးတွေနဲ့သွားပြီးပျော်သွားတယ်မိန်းကလေးအဖြတ်တွေမိန်းမအဖြတ်တွေဝင်လာတဲ့အချိန်မှာဘဝကြီးတစ်ခုလုံးအောင်မြင်မှုအကုန်လုံးပြကျဆုံးသွားတယ်ပေါ့နော်ဘလို့မှထိမ့်မရတိမ့်မရအောက်ခြေလွတ်သွားတဲ့အချိန်မှာငါဆိုတဲ့မာနကြီးဖြစ်လာတဲ့အချိန်မှာဘဝဖြတ်သွားတယ်အဲ့ဒီဟာကိုရိုက်ပြထားတာဆိုတဲ့အတွက်ကြောင့်ဒါဟာပညာပေးတစ်ခုပဲရှင်လှမ်းတော့အဲ့ဒါကိုအရန်သဘောကျလုံးလက်ခံလိုက်တာရှင်ဘာဆိုအရှိမျက်စိရှိမှလည်းဖြစ်နေကြတာလေအကုန်လုံးမောင်နှမတွေတငယ်ချင်းတွေအိမ်တော်ဘက်တွေအကုန်လုံးကအတူတူစူးစမ်းလာတဲ့ရုန်းကန်လာပြီးတဲ့အခါကျတော့အောင်မြင်လာတဲ့အချိန်မှာတခြားတခြားသောမိန်းမတွေဝင်လာတဲ့အချိန်မှာအကုန်လုံးအောင်မြင်မှုတွေဆုံးရှုံးသွားတယ်မတန်ဘူးလေအဲ့ဒါကိုရိုက်ပြထားတာဟုတ်ဖောက်ပြန်ခံရတဲ့မိမတယောက်ရဲ့ခံစားချက်လေးပေါင်းပါမှာပေါ့ဒါဆိုလို့ရှိရင်ကိုအမ်ဒီမှာကကြတော့ဖောက်ပြန်ခံရတယ်ဆိုတာထက်ပေါ့နော်ကိုကပြိုးထောင်ပေးလိုက်တယ်အောင်မြင်သွားတယ်ဒါပေမဲ့ကိုထိန်းလို့မရတော့ပဲနဲ့ဟုတ်ကိုကြိုးကင်လို့မရတော့ပဲနဲ့ तू ကအောက်ခြေလွတ်သွားတယ်သဘောဖြစ်သွားတဲ့အချိန်မှာဘဝတွေပြတ်သွားတယ်ပေါ့နော်အဲ့ဒါကိုကိုမြင်တယ်တားတယ်ဒါပေမဲ့မရခဲ့ဘူးဟုတ်အဲ့လိုမျိုးခံစားချက်ပေါ့နော်ဒါမျိုးတော်တော်အမျိုးသမီးတော်တော်များများခံစားရမှာပါမိခင်ဆိုလို့ရှိရင်သူတို့ရဲ့သားလေးတွေခြေလှမ်းမားနေပြီလားဘာဖြစ်နေပြီလဲဆိုတဲ့ဟာအောင်မြင်မှုကိုရအောင်တွန်းပို့ပြီးတော့မှတဘာသောမိန်းမနဲ့ကြိုက်သွားတဲ့အချိန်မှာသဘောမတူဘူးဘလို့ခံစားရမလဲပေါ့နော်ဟိုအိမ်တော်ဘက်တွေဆိုရင်လည်းဒီလိုပဲကိုယ်နဲ့တူတူရုံးကန်လာပြီးတော့မှအချိန်တန်လန်းတန်အောင်အာယောက်ျားဒီခါယာတူးတွေတက်သွားပြီးအခါကျတော့ဟိုတထင်းကိုလေးဖြောပြေဖို့ဆိုပြီး KTV ရောက်သွား KTV ကအမျိုးသမီးလေးတွေနဲ့သဘောကျကြိုက်အဲ့လိုမျိုးတွေတခြားကိုယ့်ရဲ့ရုံးဝကောင်းမလေးတွေနဲ့သဘောကျတိုက်ခန်းနေငါဝယ်ပေးဒါမျိုးဖြစ်တဲ့အချိန်မှာသူတို့ရဲ့ပေါ့နော်ပထမဇတိမယအနေနဲ့ဘယ်လိုခံစားရမလဲပေါ့နော်ဒါမျိုးတွေအများကြီးပဲရှိရဲ့ရှင်ဟောအဲ့ဒီဟာကိုလာနုခံစားပြီးတော့လာနုရိုက်လို့ရတယ်ရှင်အဲ့လိုရိုက်ချက်သွားတာဟုတ်
တော့လေပြတ်တော့မှာပဲအဲ့လိုဘိုးတော်တွေဓာတ်ရှိသွားပြီးတော့ရှိဘိုးတော်ကသူများတွေခေါ်သွားလို့ရှိနော်လာနုလိုက်သွားတာရှိရဲ့ရှင်အာဘယ်လိုခေါ်မလဲသူတို့ကိုကိုွယ်ကြတယ်အများသောအားဖြင့်လူကုန်ထံအတိုင်းဝိုင်းရလဲကိုကိုွယ်ကြတယ်တခါလေကြလို့ရှိရင်ဘိုးရက်ကိုကိုကိုွယ်လိုက်လို့ project တွေအောင်မြင်တာအလုပ်တွေအောင်မြင်တာရှိလေပို့ပြီးတော့ကိုကိုွယ်ကြလေရှိတာပေါ့နော်အဲ့မှာမှအတူအောင်နေလဲရှိတယ်အစ်မမန်တော့လာနုလည်းမပြောတတ်ဘူးပေါ့နော်သူများတွေအဲ့အကြောင်းကြောကြလို့ရှိရင်တော့လာနုကနားထောင်နေဟုတ်ဘာမှတော့ကက်လန်တော့မတိုက်ဘူးရှင်ဟုတ်ဒီသားရရချက်ရှင်ပါကိုယ်ကအခက်အခဲဆုံးဆောင်ရမှာလေဒီလိုပဲအာဒီတဲ့တော့အခက်အခဲဆုံးလာနုဒီအခန်းနိုင်အခန်းနိုင်ကလာနုတို့အရန်ခက်ခဲပါတယ်ဘာလို့လဲဆိုတော့ဟိုကိုမြင့်မြတ်နဲ့ရိုက်ရတဲ့အချိန်မှာလာနုအပားပါလို့မရဘူးဒီရဲ့အခါကျတော့ဟိုဇက်လက်အရန်ခန်းနာတယ်လေဘိုးတော့အကြောင်းဖြစ်တဲ့အခါကျတော့တခုခုမှားသွားတာနဲ့အဖြစ်ဖြစ်သွားမှာဆိုလို့လာနုအတွက်ကအချိန်နဲ့အမျှလာနု stress ရှိနေရဲ့ရှင်ဟုတ်ဒါပေမဲ့ဟိုရိုက်ကူးရဲ့လူတွေအားလုံးကတော့အားပေးကြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ပထမဦးစီးရိုက်တဲ့ရုပ်ရှင်မှာပဲဒါဓာတ်ရင်ဝင်သွားတာလေဒီမျိုးစကားတွေဝင်သွားတာစာရိတ်တာအဲ့ဒီအတွက်ကိုအဲဇာရိတ်တာနဲ့ပတ်သက်လို့လေဖီလင်းလေးပြောပြပါဟုတ်အာလာနုကတော့ဒီဇာရိတ်တာနဲ့ပတ်သက်ပြီးရဲ့အခါကျတော့ဒါပထမဆုံးရိုက်ဘူးတာပြီးရဲ့အခါကျတော့ဒီမင်းသားမင်းသမီးတွေဆိုတာကိုကရုပ်ရှင်ထဲမှာပဲတွေ့ဘူးတာအဖြစ်မှာအခုမြေဝါထင်ထင်တွေ့တဲ့အရန်ပျော်ရဲပေါ့နော်ဒီကားကနေပြီးတော့မှအဲ့ဒီမင်းသားမင်းသမီးတွေရိုက်တဲ့ကားရဲရမှာစကားတင်ဝင်သွားတဲ့ခါကျတော့အရန်ပျော်တာပေါ့ရှင်တကယ်လို့ပေါ့နော်ဒီချိန်ညာခန်းကြီးမှာမီးမောင်းကြီးထိုးရမလားအဲ့လိုမီးမောင်းကြီးထိုးရင်ဟာကိုတီးတဲ့လူတွေရှိုံများကိုမြင်ဘူးတဲ့လူတွေကိုများမီးမောင်းထိုးမလားဆိုအခုတည်းကကြိုပြီးလာလို့ရင်ခုန်နေရအဲ့တော့ဒီဖြစ်သွားရင်တော့နှစ်ယောက်တွဲတက်မှာAcademy ပေးဖို့ရတော့လာနုတခါမှလည်းမတက်ဘူးဒီရဲ့အခါကျတော့အာချိလည်းမချိဘူးဆိုတာကလာနုကပါဆိုတော့စာဖတ်တယ်လေအာမနေကြရင်စာတင်ရမှာဖြစ်တဲ့အတွက်ကြောင့်စာဖတ်ပြီးတော့အိတ်ပျော်သွားတယ်မနေကြလို့ရှိရင်ဒါပေမဲ့အိတ်နေနဲ့ sorry အိတ်နေနဲ့ဒါဝါဆိုပြီးလက်ခုပ်တွေတီးကြလို့ရှိရင်တော့လက်လက်နိုးလာရှေ့အဲ့ဆိုဘယ်သူရွာလဲဆိုမေးပြန်အိတ်အဲ့လိုမျိုးရရှိရပေါ့နော်လာနုကကြောင်းဆရာဆရာမှခက်ကဆိုလို့ရှိရင်အခုကိုယ်တိုင်ဆိုရင်တော့လာနုဖိတ်လို့ရှိရင်တော့တော်တက်မှာပါရှေ့ဟုတ်ဒါပေမဲ့တခါမှတော့အဲ့လိုဘလို့ခေါမလဲအဲ့ဒီ academy ပွဲတစ်ခုကိုတက်တဲ့အတွက်ကြောင့်ဘလို့ပြင်ဆင်ရလဲဘလို့အဝတ်အစားတွေဝေးရလဲဘလို့သွားရလဲဘလောက်ထိကုန်ကြစေးရှိလဲအဲ့ဒါတော့လာနုဘာမှမသိသေးဘူးရှင်ဟုတ်ဟုတ်ပေါ့ plus 1ရတယ်ဆိုရင်ဘယ်သူဟုတ်အော် plus 1ရတယ်ဆိုရင်တော့ဘယ်သူကိုခေါမလဲဆိုတော့ပြောစရာလိုသေးလို့လာနုရဲ့ဘဲဥတချမ်းကိုခေါမှာဗောလို့အဲ့ဒီတွေ့ကိုဒီအဝတ်အစားတွေမိတ်ကတ်တွေအဲ့လိုတော့ဘာမှမသိဘာမှမပြင်းတဲ့ထားဘူးရှင်ဟုတ်ဟုတ်ဟုတ်အလာနုအဲ့ stress စိတ်ဖိစီးမှုများမှာဆိုလို့တကယ်လို့သွားပြည့်အောင်ရှိရလေပဲဝတ်သွားပါဟုတ်ဘိုးတို့ကိနေပတ်တယ်လို့ခင်ဗျားစကားလေးတွေအာမခံနေတယ်အာဘိုးတို့ကိကိုကြည့်ပြီးသွားတဲ့အခါကြလို့ရှိရင်အလာနုအာမခံတာရှိရဲ့အချိန်ပေးရကြိုးနဲ့လိမ့်မယ်ပြီးတဲ့အခါကျတော့ဒါမျိုးလေးတွေငါပုံဝင်ခြင်းမှာတကယ်ဖြစ်ခဲ့တာပါလားဟဲ့ဘသူပေါ့အဲ့ဒီအတိုင်းနဲ့ဆိုတာလေးလုံးဝလုံးဝဖြစ်ပြီးတဲ့အခါကျတော့လုံးဝဟိုဘလို့ခေါမလဲ danger ဘူးမှာဒါမျိုးမှာဖြစ်ဘူးတလို့ပဲဆိုတာလေးဖြစ်လာလိမ့်မယ်ဘာဆိုတော့ဆရာကျော်မြတ်တန်းကရေးထားတာတကယ်အစ်စ်ကိုအဖြစ်အပျက်အပံဝဆိုတဲ့အခါကျတော့အဲ့တော့ချိပါပြီးွားလို့ရှိရင်ပြောစရာလေးရှိလာလိမ့်မယ်ပြီးကိုကိုထိမ့်သိမ့်တင်တာလေးလည်းထိမ့်သိမ့်ဖြစ်သွားပါလိမ့်မယ်လို့ပြောပြချင်ပါတယ်ရှင့်